Hello, my name is Lakman. Today we are going to meet how we know what training and solutions are made to the body. Today we are going to talk about how today we long ago in the community pages online class, made in the thing and all that. Next time we will talk about the lesson. Next time we will talk about Microsoft Web Bomb.Okay, hello, you know, general, ga, kuya, chin, any, a, leo, to, me, be, in, general, right, click, new, Microsoft Word document, so, video, you may, be, in, general, name, ye, me, kuya, me, wofa, eh, name, ye, me, wofa, eh, name, ye, in, a, re, general, okay, shara, listen, shara, lu, yang, lu, ya, I, be, in, anna, call, I, me,ပြီးရင်ကျွန်တော်ပုံမှန်တိုင်းပဲဖြူတက်သေးကိုသွားမယ် grid line ယူမယ်ပြီးရင် page layout တက်သေးကိုသွားမယ် margin သတ်မှတ်မယ် narrow ပဲသတ်မှတ်လိုက်မယ် orientation portrait size ကို A4 size သတ်မှတ်မယ်ပြီးရင် home တက်သေးကိုသွားမယ် font ယူမယ်ပြီးတော့ zoom font ကိုလက်နဲ့ရိုက်ရှာလိုက်မယ်ပြီး dungsu အနာခေါမယ်ပြင် font size ကိုတတ်မှတ်မယ်အဲ့တော့ font size တတ်မှတ်တဲ့အခါမှာပုံမှန်မယ်နော်ပုံမှန်တိုင်းပဲကျွန်တော်ပုံမှန်တိုင်းပဲကျွန်တော်ရေးရမယ် okay okay အဲ့တော့ကျွန်တော်ကြည့်အောင်အဲကျွန်တော်တို့ form ကိုပြည်တော်စု form နဲ့ရေးမယ်ရုံးစာဆိုတော့เนาะအဲမှာဒီစာလေးတိုင်းကျွန်တော်ရေးမယ်အဲတော့ပြည်တော်သမရာမြန်မာနိုင်ငံတော်အစိုးရကိစားစားပြီးကြည့်အောင်ဘယ်ဘက်တောင်းမှကတ်နေတယ်နော်ဘယ်ဘက်တောင်းကိုကတ်ရရဘာမှဖြူကြည့်လိုက်မယ်ပြီးမှအလဲပို့လိုက်မယ်တမျိုးပေါ်ကနော်ဒါလေးရတော့ form size ဒီက73နဲ့ရေးမယ်နော်73မရှိလက်နဲ့ရိုက်ချက်စတုံးလို့ရတယ်။အဲဒါတော့ရောင်းပြီးတောင်စုသမတာအမအင်္ဂန်တော့စိုးရအစိုးရပါလေ။စိုးရပညာရေးဝန်ကြီးဌာနပညာရေးပညာရေးဝန်ကြီးဌာနခြေကပညာဦးစီးဌာနခြေကပညာ sorry ဦးစီးဌာနတိုင်းဒေသကြီးပညာရေးမှုရုံးတိုင်းဒေသကြီးပညာရေးမှုကျုံမန္တလေးမြို့ okay ဒီကောင်လေးကအလဲမှာဆိုတော့ဒီကောင်လေးကိုကျွန်တော်တို့ဆက်လက်မှတ်လိုက်မယ်ပြီးရင်အလဲကိုပို့လိုက်တခါရေးပြီးတာနော်အလဲမှာပို့ပြီးတော့ပဲရေးချင်နေတာမဟုတ်ရေးပြီးတော့မှပဲအလဲကိုပို့လိုက်ချင်းပြီးတော့လုပ်လိုက်ရတယ်ပြီးရင်အနာခေါက်မယ်ပြီးရင်ကျွန်တော်တို့ဒီမှာစာအမှတ်တွေပါရနည်းနည်းလေးပက်ပုတ်ကလည်းဘောနော်နားတော့ကစာရည်တော့စာအမှန်အော်အမှန်ပြဿနာကျွန်တော်ပါရမဂျက်စတာဖိုင်လောက်အောင်နော်ဂျက်စတာဖိုင်ရေးရမှာအားမအဆင်ပြေမှာခုနကတည်းကရိုက်နေဟိုဘက်ကတည်းကအားမစာကိုရေးတဲ့နေရာနေမရှိတော့မှာနော်စာအမှန်နော်မင်းရပုဂ္ဂလိ
다나괴 때까지 다나괴 때까지 마두 라인의 이부 채널에 시메뇨네 스피잉아 스피잉아 젤라 스피잉아 젤라 보라면아 비 시 맨 뇨 비인 제너로 퀸베이 네세 네세 오케이 하나 컬러맨 비인 제너로 스피드 바디네 에이 사마하고 영어 다음에 여기다 여기 그러면 그래프라인에서 여기가 디자이너 예스웨 예스웨 나타온 나세비네 더 나세 비네 Locally, Sona, Sona, Nasio, Mother, Nasio, Nasio, Rochida, I know. Sona, Sona, so you do. Who can or Chara, you know? Sona, allow you to check out my teacher. I'm not being not a fool at all, General Tibet. Pepper, go your boy, you know.จองยาพี่มาจนสายลองเลยไล่กว่าจีนไหนมั้ยเนาะจองยานี่กองยีเนี่ยปုံสังอ่ะโหดดิจองยาดูเนี่ยดิโหว่าตะแผ่มาเว้ยกูนอกไปปုံมาตะคู่ไปนอกไปมามาป่าแล้วเนาะอะดิหมัดทาวะจองยงอ่ายงมาไอ้ยงยาวะเนี่ยคุณเราเตียนมามาแล้วไม่ปูตีดาก็กองน่ะวะเนาะอินเตอร์วิวนี่ไปพี่ได้กองจองยาได้กี่เช็คผมมั้ยทีนี้วิตกรีเปลี่ยนชินวิตกรีเปลี่ยนชินชินเนี่ยวิตกะเอ้ยเปลี่ยนชินชินเนี่ยวิธีการเปลี่ยนชิ้นเนี่ยมีไอ้ดีเนี่ยมา justify ขึ้นเลยบุลเลยเนาะดีเนี่ยมา justify ขึ้นเลยบุลนะสายง่ายเลยนั่นเปลี่ยนชิ้นเนี่ยมีเปลี่ยนชิ้นอ่ะใครเป็นอะไรมุยงเนี่ยมีเปลี่ยนชิ้นชิ้นยาขยายเป็นอะไรอู้ชูนี่น่าเข้าเลยมาเปลี่ยนไอ้มวยเอาเดียวตัวยาวไปเนาะอยู่เนี่ยเป็นอะไรมุจงดูเป็นอะไรมูจงตัวเควีสังเกตคุณจูจินกิสะเควีสังเกตคุณ sorry ยูเกย์ซ่าอบนะนอร์คูจีญุนจาจีญุนจาวันนี้เราขอญุนจาปุ๊บมาตะกี้ติชาเตปุ๊บมา
ဉာဏ်ဤဝိနိဌာနပုဂ္ဂလိပညာဤဝန်ဒီဌာနပုဂ္ဂလိပညာဤဝိနိဌာနဝန်ကြီးယုံဤရဲ့16ရဲ့ဝန်ကြီးယုံဝန်ကြီးယုံဤဝင်ကြီးယုံဤ16ရက်15ရက်15ရက်6လ2020 15ရက်6လ2020 2020 ဆွေပါစာမန်ယေဆွေပါစာအမှန်ပို့ချုံမှုအချိန်ပိုင်အနာခေါ်လေနော်အဲ့ကျစက်မရှိနဲ့ချုံမှုတကီးလေးနှိမ်ရောက်ပြီလားချင်းပိုင်းဖောင်းဆိုင်73 A4 နဲ့ရေးတာဒီရုံးစာချင်းပိုင်းချင်းပိုင်းမေလ2020 2019ဝင်းစာ96ကျေကိုကွန်ဒ်ဘယ်လိုမျိုးရေးပါတော့အမ်ပြီးရင်ကျွန်တော်တို့ပြီးရင်နှစ်တွေပါလေးလဲဒီနားတိကျွန်တော်စပေးပါလေးနဲ့တိုးသွားလိုက်နော်ပြီးရင်ကျွန်တော်ဒီပြီးရင်ဒီတစာပိုင်းကြီးရပြီပါလို့ဆိုရင်ဒီအောက်မှာကျွန်တော်တို့ခုနကကျွန်တော်ပြောတဲ့အတိုင်း insert တက်ထဲမှာကျွန်တော်တို့တီဗယ်သားလိုက်နော်တီဗယ်သားပြီးရောက်သွားလိုက်ဒီနားလေးကတော့တော်တော်တစ်ချိန်တော့နေရလိမ့်မယ်ဂိမ်းမှာဒီကောင်ပုံပြီးွားရင်ဒီကောင်စာချောင်းတွေကို select မှတ်ပြီးတော့ဒီမှာကျွန်တော်စာချောင်းတွေနဲ့ကျင်းလိုက်နော် single tar ဒါဆိုရင်အဆင်ပြေနော်။နောက်လာကြဥစားလေးကြာပုံစံလေးတစ်မျိုးပါနော်ဒီမျိုးရိုက်လို့ရပါတယ်နော်ဒါခုနကဒီအဝတ်ကြားခွက်ဒီပါရတာကျွန်တော်တို့ဟိုကလုပ်ပြီးတာနော်ကျွန်တော်ရှေ့တင်ခိုင်းမှာတင်ပြီးတာခွေရိုက်တယ်မလို့ယူဆပါလားနော်စူးစမ်းပြီးတော့အဲ့ကြည့်ပြပါနော်โอเคနောက်လာမယ့်တင်ခိုင်းသားတွေမှာကျွန်တော်တို့ပုံစံအစ်စ်တွေထပ်ပြီးတော့ကျွန်တော်တင်နေမယ်နော်โอเคအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ